ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Ghostory YouTube Channel ရနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရင်းစရာမင်းဟိန်ခန့်ဥဒ္ဒတိပါရေးသားထားတဲ့မျက်စံထုံးနှင့်မြင်းလေးစီခရီးသည်များဆိုတဲ့ဇာတ်လမ်းလေးရဲ့အစဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးခဲ့ဖို့တောင်းဆိုချင်ပါသေးတယ်။အသေးသေးတနာသိရှိဖို့အတွက်ကတော့ဘေးနာနိုတီဘဲလေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်အားလုံးကျေးဇူးများတင်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်ရှင်ကျောက်ပရောင်းညောင်ဦးလန်းနဲ့အတန်ငယ်ဝေးကွာတဲ့ညောင်မေကန်ရွှေမှာမျက်စံထုံးတို့အာယုံတက်ခဲ့ကြတယ်ထင်ရှားနဲ့ကျော်စိုးတို့နှစ်ဦးဟာနှစ်နာရီခန့်အနားယူတော့လေမျက်စံထုံးရဲ့ဗတိတန်တကြောင်ကြောင်မှာတုံးမောင်းခောက်တန်နဲ့အပြိုင်ထွက်ပေါ်နေပါတယ်တကြီးဦးခင်မောင်လေးစောစောထပြီးချင်းရင်ခန်းကငထုံးကိုနှိုးပါရယ်ကာလာသားကောင်းငထုံးမှာမတန်မစွမ်းဖြစ်ကလေးကတကြီးအိမ်မှာသာနေပြီးတကြီးရဲ့ဝေယဝိဆကိုကူညီလောက်ကင်ပေးပါရယ်အာယုံတက်ချိန်ဖြစ်လို့အတန်ငယ်မှောင်သေးပါရယ်ငထုံးဟာမီးတန်ခွက်ထိုးမိနွားရည်တိုက်ပါရယ်အဲ့ဒီနောက်မီးမွေးပြီးရင်းနှွေးကြပါရယ်ရင်းနှွေးအိုးတစ်လုံးကြားတဲ့အခါထမင်းချမ်းကိုနှွေးလိုက်တယ်အဲ့ဒီနောက်ကြက်ခိုးစင်ပေါ်ကငရဲ့ချောက်ကိုမွေးနေရောင်ဖုတ်ပြီးနှမ်းစီကလေးစမ်းလိုက်သေးပါရဲ့အကျိုင်းရဲ့လက်ဖက်ချောက်ကြတာနဲ့စာခင်တောက်ဖွဲ့များပြင်းစင်ပြီးစပွဲကိုယူလာတယ်စပွဲတန်းလျောက်မှာမျက်စံထုံးတို့ဆင်ရတပည့်သုံးဦးနဲ့ဒကြီးတို့ဘက်ကအကြောင်းပြောဆိုနေကြတယ်ငထုံးဟာထမင်းချမ်းပကံနဲ့အကျန်းအိုးကိုယူပြီးနှိမ့်စင်းနှိမ့်စင်းနဲ့ရှောင်းလာတယ်အနီးကိုရောက်တဲ့အခါမျက်စံထုံးကကိုထုံးခမည်းလဲဒီဘက်ကန်းဆက်များအသားတချမ်းပြတ်အမာယုတ်နဲ့ကောင်းကောင်းမလုံရှားနိုင်တော့တဲ့လက်ကိုငထုံးကကမ်းပေးတယ်။အကြောများလွှဲပြီးလက်ချောင်းကလေးများလည်းပူးကပ်နေပါရဲ့။မျက်စံထုံးလေးလေပင်းမှာပတ်ထားတဲ့အညိုရောင်တစ်ပတ်ချီသေးကိုငထုံးလက်ပေါ်မှာပတ်လိုက်တယ်။အဲ့ဒီနောက်လက်ဝါးကိုဖြတ်ပြီးငထုံးရဲ့လက်အပေါ်တထွားခတ်မှတစ်ချက်တက်ချလိုက်တယ်။မျက်စံထုံးရဲ့လက်ဝါးအောက်မှာအကျန်းအိုးကထွက်တဲ့အပူငွေကဲ့သို့လှိုင်းများထွက်ပေါ်လာတယ်။အဲ့ဒီနောက်ငထုံးရဲ့လက်ကိုဖြင်းညင်းစွာကန်လိုက်ပြီးမှတပတ်ချီထဲကိုဖယ်ရှားပေးလိုက်ပါရယ်ဟာတကြီးနှုတ်ကနေရုတ်တရက်အတန်ထွက်လာတယ်ငထုံးနဲ့ပစံအဟောင်းသားနဲ့မျက်လုံးများဝင်းလန့်နေတယ်မျက်စံထုံးကတော့တပတ်ကိုလှည့်ပေးမှကြကြနာနာပြန်ပတ်နေတယ်မီးတန်ခွက်အလင်းရောင်အောက်မှာငထုံးရဲ့လက်ကတော့မီးမွေးတိုင်းဖမွေးတိုင်းအကောင်းပကတိပြတ်သွားတော့တယ်ဒဏ်ရအမာရုပ်ဆိုလို့အနှဲငယ်များမရှိတော့မိမိရဲ့လက်ချောင်းများကိုအကွေးအဆက်နှုတ်ကြည့်ပြီးပြောနေပါရယ်ကျေးဇူးတင်ပါတယ်ဆရာရေဒုက္ခိတဘဝနဲ့တသက်လုံးနေရတော့မယ်ထင်နေတာငထုံးဟာအကောင်းပကတိဖြစ်သွားတဲ့သူ့ရဲ့လက်ချောင်းများနဲ့လက်အုပ်ချီလိုက်တဲ့မျက်စံထုံးကမတိမတာကလေးပြုံးလိုက်ပြီးဒီလက်ကကျောက်ကိုလက်အုပ်ချီဖို့ပေးထားတာမဟုတ်ဘူးတတ္တဝါတွေကိုကယ်ဖို့ပဲကိုထုံးခြေတော့ကရောတစ်ချိန်တည်းဖြစ်တာလားဟုတ်တယ်ဆရာကြာကြီးခုံအုံလို့လဲကြချိန်ဒူးဆင့်လဲသွားတာကဲကောင်းစားဟဲ့ဒီခြေတော့အမတ်မထင်မျက်စံထုံးကဒူးကိုလှမ်းပုတ်လိုက်တာကြောင့်ငထုံးကတုံသွားတယ်။ပြီးမှခြေတော်ကိုလှုပ်ကြည့်ပြီးတပတ်ကိုလေးငါလန်းရှောက်ကြည့်တယ်။အဲ့ဒီနောက်အတင်းပြေးလာပြီးမျက်စံထုံးကိုကတော့လီတော်တယ်။ကင်းရဲ့ဆမ်းများကြောင့်ဒကြီးဥခင်မောင်စွန့်အာနေတယ်။ကဲကဲထားဆမ်းပါဗျာ။ဒီခြေတော်ကလည်းဒူးထောက်ဖို့မဟုတ်ဘူးဗျ။လမ်းမှန်ကိုရှောက်ဖို့မျက်စံထုံးကိုယ်တိုင်ထလာပြီးငထုံးကိုလက်မောင်းနှစ်ဖက်ကဆွဲထုတယ်။ငထုံးရဲ့မျက်လုံးများမှဝန်းတာတဲ့အရေးရောင်များနဲ့ရေဝဲနေတဲ့မျက်ရည်များတွေ့ရတယ်။ကျိုးသားတဲ့တောသူတောင်သားများအဖို့ဖွဲ့နှွက်မပြောတတ်တော့လေမျက်စံထုံးကိုကျေးစုတင်တဲ့အရေးရောင်များကိုတွေးမြင်နေရတယ်။ငထုံးဟာအနှင်းငယ်တွက်လက်တဲ့အတန်နဲ့"ဒကြီးကျောက်ရွာထဲရှောက်အောင်မေ""ဟေးစောစောစီစီဘာလို့ဖို့တော့ဟာ"ပြင်ဆက်လက်မော်ဆရာရဲ့အစွမ်းကိုကျောက်ရွာထဲမှာရှောက်ကြမလို့ပေါ့ဗျာ။ဟာဟဲ့အောင်ဒကြီးကတားချိန်မရလိုက်ပါ။ငထုံးလေမျက်စံထုံးကိုပြစ်စက်လက်မှော်စရာထင်းနေတယ်မိမိကိုကုသပေးပုံများအောင်တရွာလုံးတိအောင်ဝမ်းသာအားရကြွားလုံးထုတ်တော်မူရွာသားများလည်းပြစ်စက်လက်လို့ကြားတာနဲ့လက်နေကြပြီးဒါပေမဲ့ညာကပြက်ကကိုအနံ့ယူလိုက်တဲ့ဆရာလို့ပြောတဲ့အခါမှာယုံကြည်ကြပါတယ်မကြခင်တကြီးရဲ့အိမ်ရှိကိုဖျားပွဲအလားလူများစုယုံလာကြတော့တယ်ညာသောအဖြစ်ယောဂသည်များဖြစ်ကြတယ်ဖျားနာနေတဲ့ကလေးငယ်များပါပါရင်မျက်မမြင်ဒုက္ခိတများပါပါရင်မတန်ဆွမ်းသူများလည်းပါပါရင်ဝတ်ချမ်းပြနဲ့ပက်တီစီထားရတဲ့
အကျိုးအပဲ့များပါပါတယ်။အနာကြီးရောဂါတွေများလည်းပါပါတယ်။အဲဒီလိုနဲ့အမျိုးသားအမျိုးသမီးဒုက္ခိတရောဂါတွေတို့စူဝေးရထဲမှာငတ်ထုံးနဲ့ပါပါတယ်။ငတ်ထုံးရဲ့လက်တွေအပြောကောင်းမှုကြောင့်တကြီးရဲ့ချမ်းရှိမှာမဟောတတာဖွားတော်မူခန့်ကြီးနဲ့တူသွားတော့ပါတယ်။တကြီးတွေအဲ့ဒီပြည့်ရက်ကိုမြင်ပြီးတော့မျက်စံထုံးကိုအားနာလို့သွားပါတယ်။ဟေးဟေးငါဧည့်သည်ကိုစိတ်ဆရာထင်းနေလားပြန်ကြပြန်ကြဩစာကြီးနဲ့တကြီးရဲ့ဇကားကိုပင်ရွာသူရွာသားများပေကက်ကက်လုံနေကြပါရင်မျက်စံထုံးနဲ့ဆရာတပည့်များအိမ်ပြင်ထွက်လာကြတယ်ရွာသားများလည်းအားကိုးတဲ့မျက်လုံးများနဲ့မျက်စံထုံးကိုဝိုင်းကြည့်နေကြတယ်နေပါစေတကြီးရဲ့ကဲကောင်းပါတယ်ကျုပ်ကဆရာတို့ကိုအားနာလို့ပါအားမနာပါနဲ့ဗျာတတော်ရီကိုကဲရမှာကျုပ်တို့အလုပ်ပါတကြီးသူတို့ကိုဝင်ခိုင်းလိုက်ပါတဲ့ကြီးနဲ့ခြံတကားကိုဖွင့်ပေးလိုက်ပါတယ်။ကိုထုံးခမားခဏလာအောင်ဗျာ။ငထုံးလေးမျက်စံထုံးရှိအောင်ကိုဝမ်းသာအားရအပြေးလာပြီးမျက်စံထုံးကပြုံးရင်းပြောပါတယ်။ခမားခေါ်လာတာဆိုတော့ခမားကုပြီးတော့ကျုပ်ပြင်းစင်စရာလေးတွေရှိသေးတယ်။ဟုတ်ကဲ့ပါဆရာကျုပ်ဘာလုပ်ရမလဲပြောပါ။ရော့ဒီဆေးအုံရှုအိမ်ရှိကရေးအပြည့်ရှိတဲ့ရာဝင်အိုးထဲကိုထည့်လာသည်မဝေဒနာတဲ့ရင်းကိုတစ်ခွက်စီတိုက်လိုက်။နောက်ပြီးကျုပ်ကပြောင်းလို့လို့ပြောတယ်ဆိုပြီးကုပြီတော့မျက်စံထုံးကလွယ်အိမ်ထဲမှာရှိတဲ့အိဆာတရားနာဗီယန်ဆေးတော်ကြီးကိုထုတ်ပေးလိုက်တယ်။ငထုံးလဲဆေးကိုယူပြီးအိမ်ရှိကိုထွက်ခဲ့တယ်။မျက်စံထုံးရဲ့ကျေးဇူးကြောင့်အကောင်ပကတိဖြစ်သွားတဲ့မိမိလက်ကိုပြန်ကြည့်နေပါတယ်။သူပြောတဲ့စကားများကိုပြန်လည်ကြားရောင်ပြီးအဲ့ဒီလက်နဲ့တတ္တဝါတွေကိုကဲတင်ခွင့်ရပြန်တာမို့ကြည်နူးပီတီဖြစ်ရပြန်ပါတယ်။ပြီးတော့ရွာသားများကိုလည်းမျက်စံထုံးပြောတဲ့အတိုင်းပြောကြပြီးစိမ့်စိမ့်ထားတဲ့ရေကိုတိုက်ကြွေးပါတယ်။တကြီးအပောင်ဝင်ရွာသားများအားလုံးအံ့ဩရပြန်နေ။လာရောက်ကူးသားသူမှန်သမျှတို့ရဲ့ယောဂဗျာတို့ပိန်းကြောင်ရွက်ပေါ်ရင်းမတင်တကဲတို့ပျောက်ကင်းပြီးပျော်ရွှင်စွာပြန်သွားကြတယ်။ကျော်စောနဲ့ထင်ရှားတို့လည်းမိမိတို့ဆရာရဲ့အစွမ်းတတိနဲ့ဂုံတတင်းကိုမြင်ကြရပြီးအားရဝမ်းသာရှိကြပါတယ်။ရွာသားအားလုံးကိုကူညီကူးသားပြီးတဲ့အခါမျက်စံထုံးနဲ့လိုအပ်တဲ့အင်းအိုင်ဆေးဝါးများကိုဂါထာရွတ်ဖတ်အသက်သွင်းပြီးစီပါပြီ။မိမိဟာအာဟာရသိတိအောင်ပြီးဖြစ်တာကြောင့်အစာအတောင်မှီဝဲเสียရမလို့တော့လေ။တကြီးရဲ့အဲဝုတ်ကြီးမှုကိုအတိအမှတ်ပြုဖို့အနှဲငယ်စားတောင်းလိုက်ပါတယ်။အဲ့ဒီနောက်ဆရာတပည့်သုံးဦးငထုံးနဲ့တကြီးတို့စကားစမြည်ပြောဆိုကြပြန်တယ်။ဆိုပါဦးတကြီးရဲ့စောစောကပြောတဲ့ဗျက်ကနဲ့သမန်ကြအကြောင်းသူတို့နဲ့ဆုံခဲ့ပုံကကြုံပြောတာထက်ငထုံးပြောရင်ပို့ပြီးတော့ပြေဆုံးမဲဗျကဲငထုံးဆရာတို့ပြောပြလိုက်ပါကွာဒီလိုဆရာရဲ့ငထုံးကလည်းမိမိနဲ့ရွာသားသုံးဦးတို့တွဲကြုံခဲ့ရတာများကိုပြန်လည်ပြောပြနေတော့တယ်ညောင်ပင်ကန်ရွာမှာကြားဆိုးတကောင်တောင်းညံ့နေပြီးပြင်စလန့်ဆရာများရဲ့တိုက်ခိုက်မှုနဲ့ရွာသားတို့ကြားအန်တီရဲ့ကောင်ကင်းဝေးခင်ရတယ်ဒါပေမဲ့လည်းဆရာများရဲ့ကောက်ကျစ်မှုများကိုရွာသားတို့တွဲကြုံရပြန်နေအဲ့ဒီအခါတကြီးကဆရာများကိုအနိုင်ယူနိုင်မဲ့ဆရာတူဦးရှာဖွေဖို့ငထုံးနဲ့တိုက်မြင်ခဲ့ပါတယ်။ငထုံးလည်းရွာသားတချို့နဲ့အတူသူကိုယ်တိုင်ရံဝေးထွက်ပြီးရှာမဲလို့ပြောပါတယ်။တကြီးအနေနဲ့ခြေတဖက်လက်တဖက်မတန်ဆွမ်းတဲ့ငထုံးကိုတောင်းဝင်မပေးချင်တော့လေငထုံးရဲ့စေတနာကိုတားလို့မရ။ရွာသားသုံးဦးနဲ့အတူငထုံးတို့ကငေးလေးကောင်နဲ့တကြီးရှိမှရက်နေတယ်။ငကြီးတော်ဓာများလွှဲထားပြီးမြင်းပေးမှလည်းအဝေးအစားနဲ့ရှိခါတို့တထုံးစီချိန်ဆွဲထားကြတယ်။ကျုပ်တို့သွားမယ်တကြီးစိတ်ချမယ်နော်။အိုဆရာမရအောင်လေလုံလုံးစင်မကောင်းကောင်းဆက်ဆန့်ထားပြီးရွာရဲ့အန်တီရဲ့ကိုပပနက်နက်ကလေးသာဖယ်ရှားဖို့ဗျာ။ဖုန်ကြီးစာချမနေပါနဲ့ငထုံးရ။မင်းတို့သာခယူးဆိုင်ကြ။ငါ့ကိုမပူနဲ့။ဟောဒီမှာလမ်းစရဲအတွက်လိုအပ်တာသုံးဖို့ငွေရှိရ။ဒါကတော့ဆရာတော်ဖျားစီရပိရင်ရင်ပိရင်ကျိုးတွေကွာ။ကျေးဇူးတင်ပါတယ်တကြီး။ကျုပ်တို့သွားမယ်နော်။အေးအေးတရွာလုံးကမျောနေမှာမို့အကောင်းဆုံးလုပ်ခဲ့ကွာအဲ့ဒီလိုနဲ့မြင်းလေးစီလူလေးဦးတို့ရွာကနေစတင်ထွက်ခွာခဲ့ကြတဲ့ကြောင်ပရောင်ဘက်ကိုဦးတီခရီးနေလာခဲ့ပြီးရွာစဉ်အဆက်ဆက်မှာဆရာကောင်းတမကောင်းကိုရှောက်ဖွေးကြတော့တယ်သုံးလေးရက်ကြာတဲ့အထိလောကီဆရာအထန်လန်းဆရာပြင်စလက်မှုန်ဆရာဆိုလို့တည်င်းမရလေးရက်မြောက်တဲ့နေ့မှာကျုံတော့ရွာကြီးကိုရောက်ခဲ့ပါတယ်ရွာအမီနဲ့လိုက်အောင်မင်းရွာထိတ်မှာကျွန်းတော်ကြီးရှိနေတယ်။ရွာမှာတော့ခန့်ငယ်ငယ်မျှတာဖြစ်ပါတယ်။ဒါပေမဲ့လည်းအတန်ငယ်စီကားပါတယ်။ငထုံးတို့ငင်းနဲ့ဝင်သွားတဲ့အခါရွာသားများဝိုင်းကြည့်နေကြတယ်။ခဏနေမှ
ซูเนี่ยตามยาจ้างยามีแต่ที่ทำมีแค่ไหนชาวตามยาก็งั้นทั้งนู้นก็จีเนจิมาหัวเอเชียก็ตัวหลานนี่ลูซูยงซูยงก็จีเนจิมเปียบารีชาวจ้างตานั่งอู่ห่าสาวจะเที่ยวตะแคงตะเพื่อผิวโลบีวันนี้ช่วงเช้าเลยตะแคงเที่ยวมาไม่รู้ไม่เชื่อยังตานี่กูเห็นสาวมีตัวมีกูเลยจุยอะไรปีมาเลยชาวจ้างพี่ดูโน่เที่ยวอะไรเที่ยวห่าเยสิมีน่าเปียนีบารีมีตัวมีจีจะอู่กันเลย พี่อยากขึ้นนี่ดีบ่เลยเงินทุนนู่นเลยน้องก็มีเอาเลยตัวบีลูที่อยากกูตีชามีบ่เลยป้าพี่จ้าอะไรพี่มีมั้งพ่อไหนนู่นเลยเจนี่มาเก้ามูจ้าเนี่ยคุ้มกว่าเพื่อตัวนี้จ้าเราชอบยังอ่ะพ่อปู่เจ้าพี่พ่อปู่สุราวันสวยเดียร์อาพี่เปียต้าเขาอยากมาเลยวันสวยเดียร์ตู้เบียก็จะเจ้าเดียร์พ่อปู่สุราเจ้าตัวเจ้าลงอากูอย่างเลยโมเสียมาจีพี่เอชีเร่ขมยาโรเชียร์ละจะกี่สับพี่ กูแล้วกูพียงพียงตัวบ่าจ้าตามมาเสียมีเสียงเนี่ยชัดตัวเลยเงาโทนูเลยโมเสียมาจีสู้บาลาสุเรจีมยานีเจ้ากูเจ้าจีเล่จ้าบีเจ้ากูคูพิโลโปตบอบบางเลยจารีเงาโทนูเลยอูรู้สู้เอาไว้เนี่ยมันแล้วมาแกงงานนี่ไล่ป่าตัวแค่เลยชอบยืนจันยามาเจ้าก็เลยจะลงชีนี่เลยเจ้าสู้ตัวเลยเจ้ากูตานาเลยเช่นเนี่ยมาหรอแต่ใจข้าจามยาใส่เบียวชาดีเลยจ้าตามยาเลย เจ้าชีมาเชื่อไล่จ้าเจ้าเงาโทนูเลยแค่ความความกันนี่จีนี่จะมาเลยอ่ะพ่อบุอ่ะพ่อบุมาเราเหรอเจ้าไม่มามีมาพ่อไหนหนูตีรู้ไหมพี่แกบอกอ่ะพ่อบุเหรอชาวจ้าพี่ตัวก็โง่แต่จีเนี่ยพี่นี่เนี่ยอ่ะพ่อบุมาอ่ะก็เอาเทมมี่ยาดีเจ้าเทก็แต่งโง่ตาจ้าอย่างเลยอ่ะพ่อจีมาเราเทก็เล่นพี่เปียเนี่ยวันสุดมีเจ้าไม่ใช่หรอใช่ป่ะเนี่ยพ่อจะมาไม่ได้หนอหรอเอ้ก้าวเนี่ยมีเจ้า เช่ลูน่าเอเทโกเกตูตูตัดที่ไม่ได้เนี่ยพ่อเอามาเอ้ไม่ได้เนี่ยก้าวมาก่อนเราถ้าล่ะสิเอ็มเบอร์เมติ้งตะแค่เทมาโกเวนซังเตอมิโอตมีเย่เมียลมียาพิวลาบีก้าวทางลารีเอดีน่าตะแค่เทกันนี่ลูกันเนี่ยคงเส้นไรจีชัวตามยาอภิเงาโทนูบาดแลนตัวรีโกเวนซังอมิโอตมีโกจอดูกาจวีเต้เทเวนตัวรีเอพ่อบูกาเปลือบเปลือบลูไลเจมตี เจ้าอาจารย์มาจอดจ้องจีคลิ้งเงี้ยกูไปบีเอพี่งูทลายจอดจ้องเยี่ยมยานามาเจ้าแอนแอนพี่นี่เลยคลิ้งเงี้ยเอพี่เลยวันตาอาญาเนี่ยคลิ้งกูพี่ไปเลยไอ้ที่เฉยเจ้าเทมามีลงอยู่ตาเนี่ยคลิ้งไม่ทลายเลยไอ้กองเป็นแค่ที่อาจารย์มีสามเป็นแค่เทวินทามีไอ้โจโจเปียเลจ้าลูตัวรอเลยไม่มาไม่มาป้าพี่ตาเลยจอดจ้องอ่ะพ่อบุแล้วบ่าวพี่จะจ้องไม่มาอ่ะแต่ไม่ชัวร์บุ คันเลยจะเป็นเนี่ยพี่ยาคันนี้เนี่ยตู้กูจอดจ้องก็ตั้งนานเลยไม่ลงเนี่ยจีนี่บีไม่มาช่วยใช่ไหมที่ยาแต่ไม่ชีรอร่าลูกพ่อผัวพี่อะไรเจ๊แกงงูตีรากูรอตู้มาแกไหนมูลีกวยคันเลยแต่ไม่ตีรากวยเจ้าสู้จะยังไม่พี่ฮะพี่ช่วยตาตัวจูเอชูชูพี่ตัวจ้าบีเต้ซงตู้มีอยู่ตมีกูเลยช่วยพี่มาอาตู้บ้าพี่โมพี่เซนจ้ารอเลยไม่พี่จ้าเต้ตู้มีก้า เงาโจเน่พูดเปียบารีอพ่อผู้ใหญ่ลูเต้ก็พูดด้วยมีคลีอแต่มีเอาเกจินนายส่วนโอ้เสวยสานิจารีคลีอพี่เลยพ่อกับมือเลยคลีเงาโก้ไปบีใช้จีดเงี้ยเงี้ยเนี่ยยันตัวลีบารีเฮ้อพี่ง่าเอเดลีก้าวป้าเสสุนี่อะไรมีโมกาเซนส์ลีจามูโอไม่ใช่หรอเงาโจโน่เลยเอจีแต่จารีมามีโมกาเซมีมีมีกูเช่นใจมาขนาดท่าเลยจารี ไอ้ที่เราเจ๊เท่ากูแต่ที่เนี่ยวิ่งแค่จ่ายอพ่อผู้กูเมียว่าเทนเทียนเมียนลายจ่ายอ่ะบีอพ่อผู้ห่าแต่คนเอเซจ่อแค่ชีบีจะเป็นเนี่ยเงี้ยผิวในบาบีแสดงเต็มเต็มเลยเนี่ยชีเอ็นยี่กูวิ่งเส้นทางเลยเอามาเลยทำไมเอ็นยูยังเนี่ยพี่บาร์เลยเจ๊เอ็งเลยมาเจ๊นอเลยอ้อมเวงเงี้ยเบียวเวงเนี่ยในยูเซนเซยูทูมีอาชีนีบาร์เลยไอ้ชีมาไอ้ชีเนี่ยนี่เลยสบวยก็เลยจะลงชีนี่เลยไอ้ที่สบวยบ่ชี เจลี่แมนเชมาคลีอเชนตุกูกูแม้แต่ที่พยายามจีนายารีเตจาระก็สู้ๆกันนารีเตโซมีโกเวนซาวมวยพวงเคเรคลีอเชนพี่บ้าไหมเงาโทฮาอู้ส่วนเสสสู้ๆไม่ไล่บารีที่อเชงอ่ะบาลูโปโรอพวางาซาบูโบเฮเงาโทเนี่ยบาลาเรตุมยาจะเต็มมวยเจนท่าตัวเรเงาโทงานี่เสบียวไม่บารีจ้าพี่อพวางบาลูอัตลันละเอาลันละ กวีเฮ้กวีโกโต้ตัวยาวมั้ยอ่ะเช่นนี้มั้ง
อพวาบุเยช่างช้าเวชีแต่มาเมาอีพิโอเจงโอเอาไซโลตัวบารีงัดโถเน่ป้าลาเร่ตุ่มยาจูจงเนจ้าบีกะเวโซเบเมอพวาบัวเสียเสียตนาเก้ามาเร่เจ้าดูแค่ดูคู่ชีโลกุญีบาบยาบารออพวาบุกะเมกะช่วยกันเน่เลดีโซโกคาเท้ามีบารีเจ้าดูยากูนายเจนโซกาบีโอโซเน่เสียจูโกในเน่เปปัวอพวา อพวาเย่เปียญญาอสวนเลยเจ้าตัวมียาตลอดพอเต้เต้มหาผู้เลยเอ็มยาวใจเด็ดแม่ตีตาเลยอพวาผู้เย่เมียนามาเจเน่เจเอเยี่ยงกูจุ่ยเนียร์เลยอพวาผู้มาขันเนี่ยเปียงแม่เปียงเนี่ยขันจ้าจ้าเปียงไล่ตีบาร์เลยตามแม่เอาแล้วก็รีลากูรอน้ำมันบัวบูจานเน่เนี่ยเมียบดูเร่อเสียมียาเลยอพวาเสียมียาโอเคเจสเล่เสียมียาวะเอ๊ะอพวาผู้เย่ข้าท้าทารีเล่มา จะพี่เบี้ยเจี๋ยช่อจ้าตัวเลยเมียนาก้าเปียโนเลยแล้วแกตัวเป็นแต่อีจ้าเส้นตัวบาร์เลยอพวาตีเดล่ะตียองเนี่ยมะก้าวงาโรเปียญญาเปียมูเลยจ้าเบี้ยเจงโง่งาเชียงเลยอพวาผู้เย่สก้าแต่เมียเจม่าลาบีข้าแทนลาเลยเปียวเปียวสูสูเนี่ยตัวมาเย่เชี่ยวเมียกูชอบเปียเลยเชี่ยวจังเลยเส้นจังโน่ฮะจงที่เปียบีจี้ยาสูเนี่ยเชี่ยวเมียเพียนเลยเส้นยาเมียเนี่ยเปียญญาเปียนเสง่า ชาเกเห็นจูบาร์เลยแต่พ่อผู้จะเป็นเลบีได้ใส่ตัวเราเลยก็เลยเชงโง่ไก่นานเองงั้นชั่วโน่ยิ่งกูจีซีเนมีอยากจะขยี้เสียจับยานอเลยไอ้ที่ลุงเนี่ยชัวร์สิว่าสั่นเลยชอบพูดยังเนี่ยเลี้ยงอาช่างละจ้าตัวแค่ตัวเลยเสียสูรุแต่อู้จียังมาไม่จีบ้าเจนี่รู้กุมพลาสิริโอชอบจ้าเลยเมียมีกูชาเกบีงั้นชั่วโน่จูชัวร์ตาตงอู้รู้พยายามมาขนาดน่าจ้าเลยไอ้ที่น่า พยายามเว้นเจงูแล้วเช้าหนีมาเลยบุกโถยมาเลยบุบยาฮะบารอมองโจยชัวร์จะสูบีดาเอเยสุนทัวร์ลายาละจอเรจเจเจเสียตมาสูรุแต่ยังมาไม่จู่ด้วยเปียโนเลยเสียมียาสูรุแต่จ้าละเนี่ยเจ้าหนีจ้าละมียาเลยเอเชนเลยเจ้ากูมีเลยงาโรสวยไม่ชอบเจมูมองโจแต่จิโอกระดีเบียทาร์เลยชัวร์เลยอากูจะจีเน่เศร้าหนีเลยบาเบพีพีเสียชามีกว่า บาร์เรชานีราเล่ไม่สวยรู้ยังจะบีเอเล่เจ้าดูมียาบ้าลูดซูเน่เงาโถโน่เลี้ยวไทยใจโตจ่าเร่เมาอีพิโอเจนพี่บีก้าวสู่เมียมีเน่และเทมาเล่จะลูกกูสีกันทาร์เร่จะมียาใจแข็งยาบีเงาโถโน่เลี้ยวเล่ภาษาก้ามาพิโอมีรอบีท้าทงไล่บาร์เร่อ๋ออตาเดจิมาฮอดอเล่เซนจิจาราบอบยาจะมียาเดซูฮาเซอูเทมเน่ชีจาบาร์เร่เงาโถโน่เลี้ยวเน่ ท้าเจนเชียงคงจ้าเลยยันเนี่ยสาวเอเชียพิจามูท้าตัวเจนที่ยามามีป่วยหนักกว่าเป็นตัวใหญ่เลยในเวเนติจงยิ่งสังเกตพิจามีอย่างไม่แก่ชัวตาโกตัวโตเส้นเจเน่จำยาเอาไปมาเช่ายาแข่งท้าทีบีเมาตัวจ้าเลยท้าเบี้ยเงาโจมาไม่แต่ส่วนตัวพิบีและจะเป็นเช่นเดียวกับการหน้าจ้าวันไปมาทั่วตัวเจียร์จะเช่นเลเบนอันนี้ตะคงเอเชียโกแค่ชาเจียร์จะเช่นยาสีตัวเลย จำยามยาตรงเลือดทวีจามีนาวงั้นช่วงโอเจเน่ย้อนตาตรงอุกาพยายามเปลี่ยนจิตเหงาจ้วยโคนาเคเลยเปลี่ยนเปลี่ยนแทนแทนจำยามไม่ยาตรงเลยงั้นช่วงโอจ้วยโคลาเลยย้อนตามยามาตัวแต่จีเย่เย่เนี่ยเป็นพี่ป่าเลยงั้นช่วงตัวช่วยลมีแต่จีไม่มีเนี่ยบีเจเน่ย้อนตามยาเลยมองให้เนี่ยบีป้ามาไม่ใจไหนมาไม่มีรู้มาป่าลาเลยใช้คานเนี่ยมีเล่กามาเลยจำยารู้เลยเจ้าป้าตัวเจ้าบีเอเชียอาเปลี่ยนเลยมองนาบี อันนี้ป้ามาเลยลูดูเลยบ้าไม่ใช่จำยาอภัยทำไมยังชีลามาโกวีจุ๊บอยากตีบารีงั้นทว่าแต่ทว่าแม่เอเชงโอตาสาวจีเนียตุลูพี่เนจ้าบารีไอ้ที่ยามาพยายามเปียเจโกเว็บผิวเส้นเจวิทารีปูรอจะบาดจะลารีงั้นทว่าโนชิยาโกใส่ใส่แม่ใหญ่ล้านเนจิมพี่บารีอันนี้กูชอบเด็กค่ะปูรอกาลูกเลี้ยงกาอยากมีการตารีเทนเอเอาบารีป่ะเจ้าดูอยากมีการอ่ะป่ะ เสียมียาอุสมาบุตุเตจอเรจเจเสียชาใจเจ้าข้าช่างในจ่าบีสู้บารอป้าเป็นโรตีนารอตีนาบอกเว้ป้าเย่ตั้งที่หาลูจะอุเย่ใส่กูตีนายเนลีงาตารูป้ามาไม่ปูจานีเมโนตั้งเงี้ยเจงงาโถป้ากูตาบีเมเว็บผิวเส้นเจเน่บูรอหางาโถเย่ข้าหูกามีการาจะบอกชูเพ่แม่โมนีเน่งาโถเล่เป็นแต่จะเช่นเน่จูแต่ที่ยาลาบีเย่ลงเปลี่ยนอะไร จ้าเบเมลูกก็ไม่ลงช้าไหนดีแต่ที่ยาบีลาลูกเลยอ้าบ้าบดูเลยอ้าบ้าบดูเลยสุรา
ti bo ma lo ba o kwe. A ba me ra go da phi ba. A ku nyang me gan shwa ka, si ya miya go nain nain pi ya ma la. Lu le ye a ta ne ke na go, ke jen ya ma la, ta ku jwe bi ro. Nyang me gan shwa go, jo ta nge jen re lai piya ba li me a ba, jo go ta ke ba. We piu sin jen ne a ba ha, ta che piyo lai ba re. E ti nao, he ya ba go ka na tra twa bi, le te ma, nga piyo di le lo ba la ba re. Lu gale yo, ho di ya ta ro ba, ta long si sa ta lai ja ba kwe. Lu le ro we ta na re piyo ke ma li me. We jwe go ne te ne, shwa ye ke ten shin po la ba li me. Mene li ne ka, shwa go ta piyan ja bi ro. E ba ka, di piya di ta re taong ye, taong mai ji ba. We piu sin jen ne a po ji, ta piye piye me me piyo kwe ta re. Nga tro no le u le, nye lo miya me si mi, e piyo ta ke ro re. Ne tre che ma, shwa di ye, nye na mo ta, kwa shi ta no ja ya ra jao, nga tro no no la ke re. Dago lo ti yue chao miya ne po ni ba re. Lepo ma shi re, nye ta ke gali miya ma, nye pao ni ra go tri ya re. Di ni ya ma e piyo ni jay ma, ten ya maka ra go, nga tro ta di ta lai mi re. Tang mai ji go le, se te ka jesu te mi ba re. Mi mi le be ne, wan bai do go san ji ya, ten ya so lo, ama yo be me jay. Shwa ta miya go le no lai ba re, tu ro le, akang pa gati pya ni ba re. Nye ji le ka go le, tu san swa pya le tre shi ya re. E me piyo mi nya ka, Tang mai ji piyo re saka atai, shwa go pya mo ta, song pya lai ja ro ba re. Daba ka ka yi ni ke bi, shwa pya do sa na go shao la ke ba bi. Do re go wi yao ke ja ro re, nga to ma shwa yao yin. Da ji go, palo a jo jang piyo ya mle su ra go, dwe do ni mi ba re. A dwe lu ni kai, si la re mi ma la mi, shi kwa na chan miyao bi yo, ki lai do ba re. Nga to le, mi mo ga ma ja bo, a do gale me jo za la ya re. Da cha yu a ta miya si re mi no le, di a ta mi piya ba re. Xiao di ye lan doa re, mi no ye ane ta go ji yin, an di ye yin wui go kan sa mi ba re. Do dwe dure san ji miya go, jang yung jen la, a ba lu ko re, a mong piyo ga miya go, jang yung jen la ma di yao. Da bi me, shwa na ni re, do sa gale piya bi, ta ye ji miya, ko ang mo ma piya nai. Kan na a ja, nga to no shi ma, chong da ku lo doa re, nga to no a pwe le, mi mo ga ni yin, ta go a te ga mi, ta di ne ni lai ja re. Chong a kwe ga tra la re a ya ha, do dwe dure san le ma ho, a mong piyo ga le ma ho, a to to si yo, do da chong si ne, shu ten la re, lu ne yao bin piya ba re. To lu ne yao ha, jan du la me sui la ma te kwe ra jao, nga to no, ta miya gu me cha di, nga to nga le miyo mi ba re. Nao ji ro, pe ga le, pa du re le piya. Chow do mye le siya re be, chow ne me ya piya ka, ho ra chow du be. Ka mwa bi piya, ko len gu toa cha ba. Nga to no o su le, len pe bi le cha re, mye le siya na u le, nga to no, len pe bi le cha ka tra toa bi, anna gu xiao te ka ma, ta che le ji la de. Kam ya ro ji ya ra, ta ku gu a dwe bu be ne cha du lo be. Chow gu nyi na na shi, gu nyi ba me, piyo ba. Mye le su ra ne re, a chow len ni ba bi nao ji e, ko len gu ta toa ba. Yo yo mien le ma ho de, bien san le bien ya de so yo. Bo so ra bo bia, e di bien ya ne be, jow do ya jow ka xiao ni ya. Bia ka ha, xiao di ye te ka ngale tuku cho lai de, e di nao sui ka lai do, da da chang pia toa re. E di da chang go bi, le te ma le chang pia ao piu lo pia lai de. E di ka ma, nga to no da zu le, mi mi ro da miya me shi ro ra go, da di ta mi za ba re. Bien san le san ne, ka san kwa miya go, mi ni za ya bi. ပြက်ကကကျောက်တည့်ရဲ့ဓာတ်ချောင်းကိုရှင်ဝါမှာထောက်လိုက်တယ်အဲ့ဒီအချိန်တပည့်ဖြစ်သူကကျောက်တည့်ရဲ့ဓာယိုးကိုရှိုက်ချလိုက်တယ်ဓာဟာရှင်ဝါကဝင်ပြီးတော့နောက်ကျောကပေါက်ထွက်သွားတယ်ငါတို့တို့တစုလေဟာကနေဖြစ်သွားတယ်ဒါပေမဲ့ပြက်ကမှာအပြုံးမပြက်ဘဲနောက်ထပ်ဓာတ်ချောင်းကိုချိန်လို့ထိုးထည့်ပြန်တယ်ဒါပေမဲ့ဓာလေးချောင်းစိုက်ဝင်နေတဲ့အထိပြက်ကမှာတော့အကောင်းပကတိရှိန
le, dago suai no ji jare, dama tui son ji me shi de lo, piaka ma le, ten ya me shi ro. Nga chon no le, piaka ye suan go shong ji dobi, dang man ji piore, shua ye ke ji shen lo ten me dore, say ya te uma ma babi, shua pia me esa, piaka go, a ba ko ke me lo le, tre ne mi bari. Shong ma vi siya, o, jo do ya, ke ba le, shi ya da dwa ba, piasa le siya miago, jong ne ne bi ba me. Jesus de Mare, say ya piaka.
别干哈，我是白格雷哥刚有来的，我冲出来锻炼你，俺老哥进来这看，面子是不高，谁也别干过，追来下班了嘞。别碰俺了，俺俩把没事呀，照片要着，角度出多少，真的老加多的路标价嘞，这院楼俺嘞对比数比，得几个人手都差价了，得几五块毛俺标来着，偏远山里。就爱来苏巴罗过程，啊后背表，我表弟这弄啥了？这内加多少呗？这皮大生意，就看那个木棒嘛呗。颜色丑陋，生意这边呢，我丑陋，便宜毛毛表叔你咋样？毛乱这菜只看是那边，而且我工们没得工农多开的，要没跟小姐嘞，真是人单脸是吧嘞？哎这而且，俺老米稀嘞，毛大只这菜加了牙嘞，接着嘞，接着嘞一下。毛看见我，他自家打表弄来是吧嘞？阿哥我看你这毛蛋啊，他自家毛蛋么好打，得加你吧嘞？阿老拿水来斟，拿得钱加一边嘞。哎，这一看，面上从阿略比，就说天上，我从不看毛奴阿老，将用不忙，人得工匠那个，他得查来米吧嘞？别个，面上从那个，这种也有的，瑞的面心。阿库真是别开的三兰里嘎罗，啥意思呀？没黑看欧大几把些大茶的，面上瞅呢，面来是可以的描述的。三兰里啥时候真是别开那批把的？那这个毛不认得呀？阿龙一转，白龙三兰刚的瑞哥真是别多欧姆来苏拉哥，上面阿贝那些木转配口音弄上来把的，那些阿贝开家的不认得只要是来我，结束出位真是把的行，不认得追阿龙呢。那就靠 video 里马里，边来 video 送对加马来西亚。